elegant ညာနဲ့ပြန်မဆူစလိုက်ပါရဲ့ရှင်ဒီဘက်မှာဆိုရင်ကိုယ့်ရဲ့ lifestyle မှာဒီဓမ္မကပုံပညာချင်းမှုရှိစီဖို့ပိုပြီးတော့နှုတ်ပြူစီဖို့ tip ပြီးပြပြပေးခြင်းပါတယ်လက်ခင်ရဲ့ channel ကိုလည်းအမြဲတမ်းစနေနေ့ညနေ 6:00 နဲ့ 9:00 မှာအမြဲတမ်းထုတ်လွှင့်ပေးမှာဖြစ်တဲ့အတွက်ကြောင့်လို့လက်ခင်ရဲ့လက်ခင်စရာ page ကိုလည်းအမြဲတမ်း see first လုပ်ထားဖို့လက်ခင်နေနဲ့တက်တူခြင်းပါတယ်ရှင်ခင်မီတိုတက်လာတဲ့ညဒီတိုင်းဟာအုံမီရောမူကြိုက်ကြပါဘူးနှုတ်ပြူပြီးတော့လာပါတော့မယ်အမြဲလိုချင်ကြပါတယ်အော်10မိနစ်လောက်ငယ်ကောင်းအောင်လက်ခင်ချက်နေနဲ့နက်ခင်လို့ပါလို့တင်နေဆိုတော့ကျန်းမာရေးလိုက်စားတင်ပါတယ်ကျန်းမာရေးလိုက်စားတာဆိုတာ exercise လုပ်တာတို့လမ်းလျှောက်တာတို့ခန္ဓာကိုယ်ချွေးထွက်တာတို့မကောင်းတဲ့ချွေးဖို့တထားပြုလုပ်တာဖြစ်ပါတယ်ဒါကြောင့်မို့ကိုယ်လက်လုံရှာအားကစားကိုတနည်းမှာအနည်းဆုံးနိုင်ဝက်သွို့ဖို့တနိုင်လုပ်တင်ပါတယ်ရှင်ဒီချက်ငန်းလုပ်ခြင်းဆိုတာအမျိုးရှိပါတယ်အရင်တော့ဆိုရင်ဒီချက်ငန်းလုပ်တာလမ်းလျှောက်တာတို့ပဲရှိပါတယ်လမ်းလျှောက်တာတို့စပိတ်စီးတာတို့ပြရလို့ရှိပါတယ်ဒါနဲ့ခင်ဗျတို့တက်လာတယ်ခင်ဗျာပိုင်းပါဆိုအပေါ်လိုက်ဇမကစားတော့အပေါ်လိုက်ယောဂကစားတာတို့ဘောဒီပမ်းတို့ဘောဒီချန်တို့ exercise တို့ကို class တွေမှာ join လာတော့တကယ်ချင်းမြတ်ပေါင်းဆော်ရရှိတာပါတယ်။ဓလိကတော့ဆက်လီကတော့အတော်ကြီးပဲနဲ့ဒီကအုပ်တက်လိုက်စဉ်းစားပြလို့တာဟာကျန်းမာရေးရောက်တဲ့ဖြစ်တဲ့ exercise ပြလို့တာလည်းဖြစ်ပါလိမ့်ရှင်။နံပါတ်၄ချက်နေနဲ့ queer lifestyle မှာရုပ်ရည်စီကိုကျန်းမာရေးကောင်းစေဖို့အတွက်ဘာလို့တင်လဲဆိုတော့ဒီပညာတောက်တင်ပါတယ်။အိယာလူထလာတဲ့ဒီပညာတောက်ပါကိုယ့်ရဲ့ဝမ်းမှန်စီပါလေရှင်။အချိုးရည်ပိုတောက်တာတဲ့ရေဦးစားပြီးတောက်တင်ပါတယ်။အချိုးရည်ကိုလိုအပ်တာထက်ပိုတောက်မယ်ဆိုရင်ကျန်းမာရေးတည်ထိုင်နိုင်ပါလေရှင်။ကိုယ့်ရဲ့ခန္ဓာကိုယ်ရဲ့ရေတစ်ဖြည်းဖြည်းပိုလိုအပ်ပါတယ်။ရေဟာအစိတ်တောက်နေဖြစ်စီပါလေ။နံပါတ်3ချက်ကျန်းမာရေးနဲ့ညီရွတ်တဲ့အစာတောက်ပြီးပူစားဖို့ဖြစ်ပါလေ။အစာတောက်မှဆိုရင်စီကျော်ရည်အခင်းတွေနဲ့အစိမ်းရောင်ရှိတဲ့အစာတွေကိုပဲစားတင်ပါလေ။အဲ့စီကြော်ရည်များစားချင်ရတဲ့သူရဲ့ကျန်းမာရေးကိုအထောက်အကူပြုနိုင်တယ်လို့ကိုယ့်ရဲ့ခန္ဓာကိုယ်လည်းဝေတက်စီပါတယ်။အတီးရွက်ကလည်းအစာချေဖြတ်မှုကောင်းတယ်လို့ကျန်းမာရေးကိုလည်းကောင်းမွန်စွာအထောက်အကူပြုပါတယ်။ဒါကြောင့်မလို့လပပြီးတော့ကျန်းမာတဲ့ခန္ဓာကိုဖြစ်စေဖို့အတွက်အတီးရွက်များစားပေးကြပါနော်။နံပါတ်၄ချက်ကိုယ့်ရဲ့အသားရည် skin care ကိုကြီးစိုက်ကြပါနော်။အခုလိုမျိုးဆောင်ရည်ဒီမှာဆိုရင်အသားရည်ရချောက်တက်တယ်။အသားရည်ချောက်ပြီးတော့အသားရည်ဘူးမဆောက်ဘူးဆိုရင်ကြာလာနေဆိုရင်အသားရည်ကြီးချောက်ပေါ်လာမှာဖြစ်ပါလိမ့်ရှင်။ဒါကြောင့်မို့အမျိုးသမီးရောအမျိုးသားရောကိုယ့်ရဲ့ thigh skin ကိုပိုပြီးပြဆိုင်ကြပါနော်။ဘယ်လိုပြဆိုင်ရမလဲဆိုရင်တော့အမျိုးသမီးရောအမျိုးသားရောကိုယ့်ရဲ့ချီပေါက်ကျေလာပြီဆိုရင်တော့တုံတော့ငြိမ်းလေးပြရပါမယ်။အပြင်ထွက်တာနဲ့ကိုယ့်ရဲ့ thigh နေရောင်တန်းထိမယ်ဆိုရင်အမဲဆက်လေးဖြစ်ပေါ်နိုင်တယ်။အသားရည်တွေပြဆိုင်နိုင်တဲ့အတွက်ကြောင့်ဆန်ခရီးလေးလေးကိုပိုအပ်တယ်နော်။ဆန်ခရီးမလေးမနဲ့ပြထွက်မယ်ဆိုရင်ကိုယ့်ရဲ့မျက်နှာမှာအမဲဆက်တွေပေါ်လာနိုင်တဲ့အတွက်ကြောင့်ဒါမှအသက်ကြီးပဲမယ်လေကိုယ့်ရဲ့မျက်နှာလေးကညှို့ပြီးတော့တကယ်တင်တာဖြစ်ပါလိမ့်ရှင်။တစ်ခါတလေမှဆိုရင်အရင်ပြင်ပန်းပြီးတော့အင်းရောက်တာနဲ့မျက်နှာမတစ်ပဲနဲ့အဲ့ရတဝင်းနေဆိုရင်ကိုယ့်ရဲ့အားရချောက်တက်တယ်။အချိန်ကြာလာတဲ့နောက်မျက်နှာမှာတော့ဝတ်ချံပေါက်တက်တာဖြစ်တဲ့အတွက်ကြောင့်လို့အဲ့ရမူရမှာမျက်နှာကိုတိချတက်ဖြစ်ပါလိမ့်ရှင်။နံပါတ်၅ချက်ကတော့ကျုံးပါ။ကျုံးမှရည်ကြပါ။လူတွေကတစ်ခါတလေမှအလုပ်များလာတဲ့ stress တွေများလာမယ်ဆိုရင်ကျုံးမှုရည်ဖို့မေ့နေကြပါလေ။ဘာလို့လဲဆိုတော့ကိုယ့်ရဲ့ရင်ထဲမှာstress တွေများလာမယ်ဆိုဒီ stress တွေနဲ့ယောဂပုံပဲရှင်းလာပါလေအလုံးမှာပဲဘလောက် stress တွေပဲရှိရှိအလုံးမှာပဲဘလောက်ပြင်မယ်မယ်အလုံးပြီးရတဲ့ cái stress တွေကိုအိမ်မယူလာပဲနဲ့ကိုယ့်ရဲ့တကယ်ချင်းတွေနဲ့ဖြေဖြားလိုက်ပါဒါကြောင့်အလုံးပြီးပြီဆိုရတဲ့စာအုပ်ဖတ်ပါချင်တာကမှကို့ပြောစီနိုင်တယ်ကို့ပြောအောင်လုပ်ပြီးနိုင်တယ်တကယ်ချင်းတွေနားပဲနေကြပါနော်တကယ်ချင်းတွေနဲ့နောက်ထပ်ပြောရေးစရာပြလို့ကြပါပြောအောင်နေကြပါကိုယ့်ရဲ့ဘဝကိုဒီမှာပို့ပြီးတော့ပြောအောင်နေကြပါနော်ဘဝမှာပျော်ရွှင်မှုကအရေးကြီးပါတယ်အဓိကကတော့စိတ်ပိုင်းဆိုင်ရာပျော်ရွှင်မှုကလိုအပ်ပါတယ်ရှင်စိတ်ပိုင်းဆိုင်ရာပျော်ရွှင်မှလည်းရုပ်ပိုင်းဆိုင်ရာနှုတ်လာမှဖြစ်တဲ့အတွက်ကြောင့်အားလုံးပျော်ရွှင်အောင်နေကြပါနော်အခုပြောတဲ့အချက်တွေကိုအားလုံးဖြည့်ဖြည့်ချင်းလိုက်လုပ်ကြည့်ကြပါနော်ကိုမမတွေဒီတစ်မှတ်ကပုံရုံးပြကြပါစေလို့ဆုတောင်းပေးလိုက်ပါတယ်ရှင်